Hello 23လ2025မင်္ဂလာနေ့လေကင်းလေးပါဒါကတော့အကြံဉာဏ်ပြုခြင်းလို့ပြောရမှာပေါ့နော်ဒီဖြေလျှော့ခွင့်တောင်းတဲ့ CDN ဆရာဝန်တွေရယ်ဖြေလျှော့ခွင့်တောင်းတဲ့ဝန်ထမ်းမှန်သမျှကိုအခုလက်ရှိလောလောဆယ်တော့ဖြေလျှော့ခွင့်တောင်းတဲ့ CDN ဆရာဝန်1000ကျော်ကိုအရင်ဆုံးသူတို့စိတ်ရင်းအမှန်ကိုသိချင်ရင်စစ်ဆေးရုံတွေမှာအရင်ဆုံးစစ်မှုထမ်းခိုင်းလိုက်ဒါဆိုရင်သူတို့ရဲ့စိတ်ရင်းမှန်လားခွင့်မိကောက်ကြီးတော့ဆွတ်လားဆိုတာပေါ်လာလိမ့်မယ်နောက်တစ်ခုကသူတို့ကြောင့်သူတို့ဒီလိုထကြခဲ့လို့ဒုက္ခရောက်ခဲ့တဲ့သူတို့ပညာတတ်တွေဖြစ်ရတဲ့သူတို့တွေကြောင့်သူတို့တွေအမှုပညာရှင်တွေကြောင့်ဒုက္ခရောက်ခဲ့တဲ့မိသားစုတွေနော်လက်ရှိလောတဲ့ဒဏ်ရာစစ်တီတွေကိုသူတို့တိုက်နိုင်သူတို့တကယ်မေတ္တာစိတ်မေတ္တာမှန်နဲ့စိတ်ကုပေးနိုင်မကုပေးနိုင်ဆိုလို့ရှိရင်စစ်မြေပြင်တွေကိုသူတို့စေးမှုအနေနဲ့ထည့်ပေးတဲ့နော်အဲ့ဒါဆိုလို့ရှိရင်ပို့ပြီးတော့သူတို့ရဲ့စိတ်ရင်းမှန်ကိုသိရမှာပေါ့ဒါပေမဲ့စစ်မြေ